နီဆန်တရနေ့မှာခေါင်းစည်းမင်္ဂလာပြုလုပ်နေကိုပြောကြပြီးမှဖြစ်ပါတယ်မြန်မာတက်ဂရစ်1265ခုနှစ်တပူလွဲလာမှာမက်ခရဆရာတော်ဖျားကြီးရဲ့ဆူဆောင်းထားတဲ့ရှင်းပညာတွေထက်ရခေါင်းစည်းမင်္ဂလာကြောင့်ပြောပြမှဖြစ်ပါတယ်ဘလူးခေါင်းစည်းရမလဲဆိုတော့နီဆန်တရနေ့မှာတနင်္ဂနွေသားဦးခေါင်းစည်းလို့ရှိရင်အုံနေပတော့အုံရှိညောင်ဇီတစ်စိတ်ဆိုင်တို့တပါးပါတော့နာကိုရာယူခေါင်းစည်းရမယ်လို့ဖြစ်ပါတယ်။နေရင်အနောက်တောင်ဖက်မှာဇီးသားဆွဲတော်ရာတို့ကိုတိုင်ပြုတ်လို့ပြီးတော့ဝါးပေါ်မှာခင်းပြီးတော့လောက်အောင်မှာဖြစ်ပါတယ်။ပြီးလို့ရှိရင်ပေါက်ကိုင်းပြင်းမာကိုင်းတီးကိုင်းစရီတို့အမိုးကပြုတ်လို့အောင်ပါမယ်။ခန်းကိုယ်ကိုပန်ကာတို့မှုကုကောင်းအထက်မှာချိတ်ဆွဲထားပြီးတော့အနောက်တောင်မျက်နှာဝေးကောင်းစီမင်္ဂလာပြုရမှာဖြစ်ပါတယ်။ဆက်လက်ပြီးတနင်္လာသားကောင်းစီမယ်ဆိုရင်နေရင်အနောက်ရက်ကုန်းပေါ်ဖြစ်တဲ့ရက်ကမ်းပါရက်တမမုတ်ကံကောင်းကုန်းလို့အမည်ပေးပြီးတော့ကျွန်းဖူတာခဲပေါင်သားပြင်မနာသားတို့ကိုတိုင်ပြုပြီးတော့ပြင်မပေါက်ပန်းဖြူပေါက်သားကိုအချင်းပြုလို့သူ့အပေါ်မှာအင်ဖက်အုံစာအုံရက်စာရီတို့ခင်းဒန်းရက်တနက်ရက်ထိန်ကိုင်းစာရီတို့ကိုအမိုးပြုလို့ပါမယ်စီညိုစကားစင်းတို့ကိုအထက်မှချိတ်ဆွဲပြီးတော့အနောက်ရက်ကိုမျက်နှာမူပြီးကောင်းစီရမှာဖြစ်ပါတယ်။အင်္ဂါဒါကောင်းစီမယ်ဆိုရင်အနောက်ရက်အရက်မှာနောက်မြောက်အရက်မှာဇရက်ဇောင်းညာပင်နာဒါမှမဟုတ်လို့စီစဉ်ရှင်လို့အမိပေးပြီးလို့ရှိရင်ရှားတိုင်မှာအုံနေထန်းဒန်းစသည်တို့ချိတ်မိုးကာမယ်။ကျွတ်လောက်ချိတ်မယ်ကြံခင်းသားအနေနဲ့တီးသားကိုခြေတော်မှာကြံခင်းထားမယ်။ကြံခင်းတဲ့ရွက်ကကိုကူရွက်ကိုကြံခင်းမယ်။မျက်နှာမူရရွက်ကအနောက်မြောက်ရွက်မျက်နှာပေါ်ပြီးတော့ခေါင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်။ဗုဒ္ဓသားခေါင်းစည်းမယ်ဆိုလို့ရှိရင်အင်းရဲ့မြောက်ဖက်ကိုမျက်ရက်မှာတရက်ပင်နာဒါမှမဟုတ်တရက်လိုအမိပေးပြီးလို့တိုင်ကိုတရက်တိုင်ကျွန်းတိုင်မှာအမိုးကအနေနဲ့အုံကျန့်စသည်တို့နဲ့မိုးကထားပြီးတော့ပြင်းမမြွေမြုပ်ပန်းအဲ့တိုင်မှာချိန်ပါမယ်။ကြံခင်းသားအနေနဲ့ထိန်သားသန်းသားကိုကြံခင်းပြီးတော့ကြံခင်းတဲ့အရွက်ကဇွန်ရွက်ဖြစ်ရပါမယ်။မျက်နှာမူရအရွက်ကတော့အနောက်မြောက်ကိုမျက်နှာပြီးခေါင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်။ကြောက်ရည်သားကြီးခေါင်းစည်းမဆိုရင်အိမ်ရဲ့အရှိဖက်အရွက်ကိုသွားပါပြင်မယ်။မကြီးပင်နာဒါမှမဟုတ်မကြီးလို့အမိပေးလိုက်ပါပြီးလို့ရှင်တန်ရကုကူတန်ဖြစ်ရပါမယ်။တိုင်ပေါ်မှာမိုးကအနေနဲ့ကြံရွက်စီကိုင်းကိုကောင်းမှပို့ထားပါမယ်။အချိတ်ဆဲရမှာတော့တီပန်းဒီညောစာရီကိုချိန်ရမှာဖြစ်ပါတယ်။ကြံခင်းသားအနေနဲ့အုံသားအင်သားခင်းပြီးတော့အဲ့ရွက်ကြံခင်းပေါ်မှာရွက်ကရွက်လာရွက်ကိုခင်းရမှာဖြစ်ပါတယ်။ပြီးရင်အရှိရွက်ကိုမျက်နှာပို့ပြီးတော့ကောင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်။တောက်ကြံသားကြီးကောင်းစည်းမင်္ဂလာပြုမယ်ဆိုရင်အင်းရဲ့တောက်ခွေရွက်ကိုသွားမှာဖြစ်ပါတယ်။ပြီးလို့ရှိရင်တရက်ပင်နာဒါမှမဟုတ်တရက်လိုအမိပေးလိုက်ပါ။တိုင်ကတရက်တိုင်ပေါ့နော်။မိုးကအနေနဲ့ဝါထင်ရဲ့ဇီးကိုင်းကိုမိုးကအပါဖြစ်ပါတယ်။ချိန်ရမှာတော့ချိန်ထားရမှာတော့ထန်းထိန်သနိကူစနေနဲ့အသားအရွက်ကိုချိန်ရမှာပဲ။ချင်းရမှာတော့ကျွန်းသားနဲ့ခင်းရမယ်။ဒီခင်းတဲ့အရွက်ကတော့ပြင်းမရွက်ကိုချိန်ရပါမယ်။ပြီးလို့ရှိရင်မြောက်ဖက်အရွက်ကိုမျက်နှာမူပြီးတော့ခေါင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်။စနေသားများခေါင်းစည်းမင်္ဂလာပြုမယ်ဆိုလို့ရှိရင်အရှိမြောက်ရွက်ကိုသွားပါမယ်။ပြီးလို့ရှိရင်အုံနှင်းပင်နာဒါမှမဟုတ်အုံသောအုံတော်အုံရွက်လေးအုံပင်လေးထားမှာဖြစ်ပါတယ်ပြီးလို့ရှိရင်တိုင်အနေနဲ့အင်းရှစ်ရှာဇီးတိုင်ပြုလို့ပါပဲအမိုးကအနေနဲ့ပြင်းမာဝါထရံလို့မိုးကပေးရမှာဖြစ်ပါတယ်ပြီးချိတ်ဆွဲရမှာတော့အင်းတို့မဟုတ်အုံရွက်စသည်တို့ချိတ်ဆွဲထားပါမယ်ကြံခင်းသားအနေနဲ့ဇီးသားကိုကြံခင်းရပါမယ်ဒီပေါ်မှာရွက်ကိုတီးညွန့်ကိုခင်းထားပေးရပါမယ်ပြီးလို့ရှိရင်အရှိမြောက်ရွက်ကိုမျက်နှာပို့ပြီးတော့ကောင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်။ကောင်းစည်းမင်္ဂလာကောင်းမွန်အောင်သူ့အတွက်လက္ခဏာကြီး၃ပါးရှိရမယ်။အရက်သေးသားမှန်ရမယ်၊ဓာတ်ပစ္စည်းမှန်ရမယ်၊အခါအချိန်မှန်ရမယ်။အရက်လက္ခဏာနေရအရက်ကဓာတ်ဖြစ်ပါတယ်။အမီကလည်းဓာတ်ပါ၊မျက်နှာမူရအရက်ကလည်းဓာတ်ဖြစ်ပါတယ်။ဓာတ်ပစ္စည်းရဲ့လက္ခဏာနေရတိုင်ကဓာတ်ကြီးမိတ်ဖြစ်ပါတယ်။အမိုးကနေရစပုတ်ပစ္စပုတ်ဖြစ်ပါတယ်။ပန်းရမှာချိတ်ရမှာအညွန့်ဖြစ်ပါတယ်။ကြံခင်းသားကစတုရန်၊ကြံခင်းရက်ကအမြင့်ဖြစ်ပါတယ်။ငယ်ရဲ့နစ္စန်တရမဟုတ်ဘဲတခြားနေတွေမှာခေါင်းစည်းမင်္ဂလာပြုခြင်းနဲ့ဆိုရင်မိမိခံခြင်းဓာတ်မြေခံခြင်းဓာတ်လီစုပ်လီပါကြုံခြင်းဓမ္မခန့်ယမခန့်မိတူမိရသည်ပြရသည်လှလွတ်ခြင်းအန္တာ၂ချိန်၃ချိန်ဥကောင်းမရှိတော့လားနေချက်ခြင်းလှချက်ခြင်းတဉ္ဇံစွန်းနေသူတော့နှစ်ရက်ပုတ်ရက်ကန်စသည်မကောင်းသောရက်တွေကိုရှောင်ပြီးမှအစဉ်ကျဲကိုရွေးပြီးတော့ခေါင်းစည်းမင်္ဂလာပြုရမှာဖြစ်ပါတယ်ပေါ်ကြခဲ့ရတော့နေသားအလိုက်ကိုပြုလို့ရမယ်အရင်မျက်နှာ
ဆောင်ရမယ်မိုးရမယ်အခင်အရွက်စသည့်လိုအပ်သမျှကိုနေသားလိုက်ဖော်ပြပေးတာဖြစ်ပါတယ်